ဒီခေတ်မှာတော့ဒီ GR တို့ပါတော့ကလပ်မိန်ကလေးချင်းချင်းချစ်တယ်ယောက်ျားလေးချင်းချင်းချစ်တယ်ဆိုတာသိပြီးတော့အထွေးထူးကိစ္စမဟုတ်တော့လို့ရမြင်ရတယ်အခုဆိုလို့ရှိရင်ဒါပုပ္ပုနေနေချပြလာတယ်ဆိုတာကခစ်ကာလာရရလဲဒါသိပြီးတော့လက်ခံလာကြတယ်တပေါ့အမေကစထရိတ်တော့စထရိတ်ပါ 90%ဆိုတဲ့စီးရွယ်လေးကတော့ပေးပွဲပေါ့နော်ဒီကားထဲမှာတော့ရမရလို့ဇလန်းပုံစံတွေတော့ဂန်စတာပုံစံလေးအဲ့လိုနှစ်ဖက်မိသားစုအဲ့လိုနှစ်ပေါင်းအများကြီးရန်ကျွေးတွေရှိလာတဲ့ပုံစံမျိုးပေါ့အဲ့ဒီမှာမှာရမရကိုယ်နဲ့မတည့်တဲ့ဟိုဘက်ဖက်မလီကကောင်းလေးနဲ့လို့ချစ်မိသွားတဲ့ပုံစံလေးပေါ့ချစ်တတ်တဲ့ကောင်မလေးကရိုက်တာလေးပေါ့ဟုတ်အဲရိုမီယိုနဲ့ဂျူလီယက်လို့ပေါ့ရမီတို့ဇာတ်
ဟိုကားထဲမှာတော့ကောင်းမလေးမပြတ်မသားပေါ့ဒီကားထဲမှာတော့ပြတ်ပြတ်သားသား 100% ကြောက်စို့တယောက်အဲ့လိုမျိုးအဲ့အချစ်ကိုတွေ့တော့မိသားစုလည်းလက်မကြည့်ဘူးစုချစ်နာကိုကောက်ကောက်ပေါင်လိုက်သွားအဲ့လိုမျိုးလေးပေါ့ကိုနေထိုးနေရတော့ရမလို့တခါမှတော့မစုံဘူးဒါပေမဲ့ကိုနေထိုးတို့ကလို Facebook တို့ Instagram တို့မှာတော့အများတွေ့နေရတာဆိုတော့ message ဘူးပေါ့နော်ရမလို့ဒီဇလန်အတွက် pre-production နဲ့လုပ်ထားပြီးဒီ dialogue တွေ sing တွေ rehearsal လုပ်တဲ့အခါမှာလည်းနှစ်ယောက် chemistry မိရလို့တော့ရမရတော့ထင်ပါတယ်အကောအခလည်းတော်တယ်အကလည်းတော်တယ် TikTok တွေမှာလည်းလေအကို video လေးတွေ့ရတယ်ပြီးတော့သချင်းဆိုတဲ့ cover ဆိုတာလေးတွေလည်းတွေ့ရတယ်ဆိုတော့ဟုတ်တော်ပါရဲ့ကွာကတ်တချင်တယ်တွတ်တော့မကားဘူးလေမကားတဘူးဖြစ်နေကားတလို့ကတွတ်တော့မကားနေပြီတွတ်တော့မယမင်းမေဘူးဆိုပြီးဖြစ်နေလောက်ပြီရှက်လို့လည်းပါတယ်မကားတတာလည်းပါတယ်အဲ့လိုနည်းနည်းပပလို့လှုပ်တာတွေပါတယ်တော့မှလို့ရှက်တော့လေမလှုပ်ရဲဘူးသူတင်ခံရတယ်တင်နိုင်မှမလားမသိဘူးယမင်းကနည်းနည်းတော့လို့ခြေတော့လက်တော့တိတ်မကြိုးဘူးဘယ်လိုပြောမလဲဘယ်လိုပြောမလဲမင်းကမဆန်တာမို့နည်းနည်းတောင့်တာခန္ဓာကွာအကားကားတဲ့လူတွေကခန္ဓာပြော့ပြောင်းရတယ်လေเนาะနင်းနေလို့နင်းနေကလို့ကန်ရိုက်လိုက်ရမှနင်းပြော့ပါဘာလို့လဲမိမမဆန်ဘူးဆိုအဲ့လိုမျိုးတော့မဟုတ်ပါဘူးငငယ်ကလေးကနေပုံထိုင်ပုံကအဲ့လိုနင်းနေမိန်ကလေးမဆန်နေတဲ့မှာပါတယ်နင်းနေလို့ကြကြရလည်းမဟုတ်ဘူးဒါမဲ့လို့မိန်ကလေးလို့အရင်လို့ပြပြရလည်းမဟုတ်ဘူးကြကြရလည်းမဟုတ်ဂျားလည်းမဟုတ်ဘူးနင်းနေလို့ပြုတ်စပြေတောင်လေးရောဖြစ်တယ်เจ้ามาตรงนั้นอ่ะมาไอ้เหล่ามันติดตาอ๋อเต็มพี่เหรอลิเปลี่ยนดีล้อก็เลยยောက်ลาတော့ไอ้โลเนเน่ติดตาล่ะดีมาอ่ะอกลงอ่ะมีนมี้ลุลุนี่อกลงละปะจ่อมหมอบีแล้วช่องเลยยังลาတော့ดิดีล้อก็เลยยောက်ลามากูอ่ะยังไอ้โลปยุษาเปียตองเนเน่กะกะยะยะผิดเนี่ยเนเน่โบติดตาล่ะเจ้ามาตรงนั้นอ๋อติดไม่ติดตายมเนี่ยอาจารย์บรันเลยคันเลยซ่าๆยะแล้วยะเลยအဲ့လိုပဲလူတွေကလည်းနည်းအဲ့လိုယမေကအကောင်တော့ကြီးတယ်ဒါပေမဲ့သူတို့ကလည်းယမေကလည်းနူးညံ့တယ်ထင်ကြတယ်အဲ့ကြောင့်မလို့ကာရက်တာတွေတော်တော်များများအဲ့လို main ကလေးဆန်တဲ့အဲ့လိုအရင်လို main ကလေးဆန်တဲ့ကောင်မလေးဒီကလည်းအရင် main ကလေးဆန်တဲ့လို့ကောင်မလေး soft care ပုံစံမျိုးလေးကယမေက soft care ပုံစံမျိုးစဉ်းစားကြည့်လိုက်တော့ကအရင်ဒီလိုကာရက်တာမျိုးတိတ်တော်လည်းမလုပ်ဘူးပြီးဇလန်းပုံစံတွေလည်းသဘောကျတယ်ဟုတ်အဲ့တော့series စရိုက်တော့ galef စရိုက်လိုက်တာဆိုတော့ဟုတ် galef နဲ့တော့ TikTok မှာရော Facebook မှာရောအနည်းနဲ့အတိအများကြာဒါပေမဲ့ galef မို့လို့လည်းမရိုက်ဘူးဆိုတာမရှိသလို galef မို့လို့ရိုက်တယ်လို့လည်းမဟုတ်ဘူး dl လည်းယမင်းတို့ဒါဇလန်းတစ်မျိုးဒါ character တစ်မျိုးပဲပေါ့နော်ယမင်းကထူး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 ခံယူထားတာမရှိပါဘူးယောက်ျားလေးတဲ့ဘိုးရင်ခုန်ရမဟုတ်ပါဘူးစာနည်းနည်းအတိအစံလေးဖြစ်တာပေါ့နော်ဟုတ်အဲ့ကြမ်းမူကဘယ်လိုတွေ့လိုက်ဘယ်ကလေးချစ်ချင်းဆိုအော်မူကတော့လူတယောက်ကိုချစ်တယ်မူပဲပေါ့မိန်းကလေးချစ်လဲဒီချစ်ပဲယောက်ျားလေးချစ်လဲဒီချစ်ပဲဆိုတော့ဟုတ်ယမင်းက straight တော့ straight ပါ 90% straight 10% ကတော့နည်းထားလိုက်ကွက်ကလည်းသိမပြောဘူးနည်းနည်းတော့ယာရင်လည်း straight တော့ straight ပါနည်းနည်းလေး a little ဒီခေတ်မှာတော့ဒီ GL တို့ပါတော့ Galap main ကလေးချင်းချစ်တယ်ယောက်ျားလေးချင်းချင်းချစ်တယ်ဆိုတော့တိတ်ပြီးတော့အထွေထူးကိစ္စမဟုတ်တော့လို့ရမရထင်တယ်အခုဆိုလို့ရှိရင်ဒါပုပ္ပုနေလေးချပြလာတယ်ဆိုတော့ဆရာခစ်ကာလာအရာလဲဒါကတိတ်ပြီးတော့လက်ခံလာကြတဲ့တဘော GL တို့ပြရတော့ကြည်ရလဲစိုက်တဲ့သူတွေမှာပါတယ်အပြင်ကကဗယ်လေးတွေဆိုလို့ရှိရင်လဲဟိုဘယ်လိုပြောလိုက်ကြည့်တယ်သူတို့နဲ့အဲ့လိုစကားလေးပြောကြည့်ရမျိုးလဲရှိတယ်ယမင်းကကြအဲ့လို GL VL တို့ဆိုလို့ရှိရင်အဲ့လို GFS ဆိုတာတိုင်းရမယ်လို့ soul mate ပုံစံမျိုးပေါ့နော်အဲ့လို main ကလေးချင်းချင်းပဲဖြစ်ဖြစ်ယောက်ျားလေးချင်းချင်းပဲဖြစ်ဖြစ် soul mate ပုံစံမျိုးကိုရမယ်ပို့ပြီးတော့အဲ့လိုသဘောကျတယ်အရင်
နည်းနည်း spicy ဖြစ်တာတွေပါဆိုရင်မသိမကြဘူးမှန်တိုင်းပြောရင်ဟို skin ship များတဲ့ဟာမျိုးတစ်အဲ့လိုလေတယောက်တယောက်ချစ်တဲ့ခံစားချက်အဲ့လိုနည်းနည်း emotion ကို emotion ကိုဦးစားပေးရဲ့အဲ့လို vibe မျိုးလေးကိုပို့ပြီးတော့သဘောကျတယ်ဟို skin ship တွေပါလာလို့ရင်းခုန်ရအောင်